ကျွန်တော်လား7ရက်နေကမုံရွာမြို့မှာလေယာမီတင်းဆက်ခံရတဲ့တောင်သူတွေစုပေါင်းပြီးတင်းဆက်ခံလေယာမီကိစ္စတွေနဲ့ပတ်သက်တဲ့နိုင်ငံတော်သမ္မတရဲ့မိန့်ခွန်းနဲ့နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ရဲ့လမ်းညွှန်ချက်၄ချက်ကိုထောက်ခံတဲ့အနေနဲ့ကြိုးဆိုထောက်ခံပွဲကိုပြုလုပ်ခဲ့တာဖြစ်ပါတယ်။ဒီကရောင်မြင်ရှင်တွေကနိုင်ငံတော်သမ္မတကြီးကဒီတင်းဆက်ခံရောင်မြင်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့မိန့်ခွန်းပြောတာရှိပါတယ်။အဲ့ဒီမိန့်ခွန်းကိုကျွန်တော်တို့ဒီဘူကလည်းနောက်ထောင်ရတယ်။နောက်ပြီးတော့တရင်မှာလည်းကျွန်တော်တို့ကိုကြားရတယ်။နော်အဲ့ဒီလိုကြားသည့်အတွက်နိုင်ငံတော်သမ္မတကြီးရဲ့မိန်ခွင်းကိုကျွန်တော်တို့ကထောက်ခံကြိုဆိုပွဲအဲ့ဒီနောက်မှာကျွန်တော်တို့နိုင်ငံတော်အတိုင်းအမာပုဂ္ဂိုလ်ကြီးလမ်းညွှန်ချက်၄ချက်အဲ့ဒီဟာကိုလည်းကျွန်တော်တို့ကထောက်ခံကြိုဆိုပွဲအဲ့ဒီလိုပြုလုပ်ထားပါခင်ဗျ။လေယာမီနဲ့တခြားမြေများတိမ်းဆဲခံမှုပြန်လည်စစ်ဆေးဖို့ကော်မတီကမတ်လ21ရက်နေ့ကတိမ်းဆဲခံလေယာမီတွေအတွက်ဖြည့်ရှင်းဆောင်ရွက်ဖို့မူဝါဒနဲ့လုပ်ငန်းတွေ52ချက်ကိုထုတ်ပြန်ခဲ့ကြပါတယ်အဲ့ဒီထုတ်ပြန်ချက်ကိုတောင်သူတွေအနေနဲ့ထောက်ခံခဲ့ကြပြီးတင်းဆက်ခံလေယာမီတွေနဲ့ပတ်သက်လို့ခေတ်ဆက်ဆက်ကဖြည့်ရှင်းပေးဖို့တုံ့နှေးနေတယ်လို့မုံရမျိုးနဲ့လေယာမီနဲ့တခြားမြေများတင်းဆက်ခံရမှုများပြန်လည်စစ်ဆေးရေးကော်မတီကဦးညီဘူးကပြောပါတယ်တောင်သူတွေလုံတဲ့နေရာမှာအငယ်ကမြေစစ်မြို့နယ်မြေစစ်ဖြစ်တဲ့အတွက်တောင်သူတွေအတန်လာပြီးတော့နားထောင်တယ်တောင်သူရဲ့သဘောထားကိုသိချင်းလို့လာတယ်နော်ဒီ52ချက်ဟာတကယ်လည်းထောက်ခံသင့်တယ်ဘာလို့ခေတ်ဆက်ဆက်ကမြို့မျိုးလုံးနဲ့ဥပဒေနဲ့မညီတာတွေရောညီတာတွေရောဟာလာသိင်းခဲ့တယ်အသိင်းပြီးတော့လည်းဒီအမှုတွေဟာတော်တော်ကိုတုံ့နှေးတယ်ပေါ့ဒီသမရာကြီးဦးဝင်းမြင့်သမရာမဖြစ်ခင်လွတ်တော်ဥက္ကဋ္ဌတော်ကလည်းဒီမြေကိစ္စနဲ့တော်တော်ပြောခဲ့တယ်ဘုရားမြို့မှာပြုလုပ်ခဲ့တဲ့ကျူးစုထောက်ခံဝင်ပါမြေသိသက်ကတောင်းသူတွေကဘဟုမြေမြေစစ်ကချမှတ်ထားတဲ့မူဝါဒ52ချက်ကိုကျူးစုပါ၏နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်လမ်းညွှန်ချက်၄ချက်အားကျူးစုပါ၏ဘဟုမူကိုလေးသာလိုက်နာပါလမ်းညွှန်မှုကိုလေးသာလိုက်နာပါသမရာကြီးချမှတ်ပါသည်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ချမှတ်ပါသည်လို့ကြွေးကြော်ခဲ့ကြပါတယ်ခင်ဗျာ